ါရှင်အခုနားဆင်ရမှာကတော့ DNA ရဲ့ Pocket အတန်လွင့်စီစဉ်ပဲဖြစ်ပါတယ်ဒေါ်လန်ရေးတိုက်ပွဲကာလဖြစ်တာနဲ့အညီတနေ့တာသတင်းဖြစ်ရတဲ့ကိုနှွေဦးဒေါ်လန်ရေးသတင်းတွေကပဲဖုံးလွှမ်းထားတတ်ပါတယ်နှွေဦးဒေါ်လန်ရေးတဲ့ကလာတဲ့စစ်ရေးနိုင်ငံရေးသတင်းတွေအပြင်တနေ့တာသတင်းဖြစ်ရတွေတခြားစိတ်ဝင်စားစရာလူမှုစီးပွားဘဝသတင်းတွေလည်းရှိနေတတ်ပါတယ်ဒီကနေ့ဇွန်လ20ရက်နေ့မှာရရှိတဲ့တနေ့တာသတင်းဖြစ်ရတွေကသတင်းတချို့ကို DNA ရဲ့ Pocket အတန်လွင့်အစီအစဉ်မှာစူးစီးဖော်ပြပေးလိုက်ပါတယ်ဒီအစီအစဉ်ကိုတော့ကျွန်မနန်းခမ်းနဲ့အတူကျွန်တော်မောင်သိန်းကစူးစီးတင်ဆက်ပေးသွားမှာပါပထမဦးဆုံးသတင်းတစ်ပုဒ်အနေနဲ့ TNLA ကတအန်းဒေသတွေမှာတက္ကသိုလ်တခုစတင်ဖွင့်လှစ်တော့မဲ့သတင်းကိုပြောပြပေးပါမယ်။ကိုဗစ်ရောဂါနဲ့ဆေးရနာသိမ့်မှုကြရက်တွေကြောင့်ပညာရေးလေဟင်းနစ်နာခဲ့ရတဲ့ကျောင်းသားတွေပညာသင်ကြားနိုင်ရေးအတွက်တအန်းဒေသတွေမှာတအန်းမြေတက္ကသိုလ်ကိုလာမယ့်နှစ်မှာဖွင့်လှစ်တော့မယ်လို့တအန်းတော်လန်ရေးတပ်ဖွဲ့ TNLA ရဲ့ပညာရေးကော်မတီကထုတ်ပြန်အသိပေးလာပါတယ်။အဲ့ဒီတက္ကသိုလ်မှာ NUG ရဲ့အခြေခံပညာပြီးမြောက်ကြောင်းအကဲဖြတ်ဆောင်မွေးအောင်မြင်ထားသူတွေအာနာမသိမ့်မီကအခြေခံပညာပြီးမြောက်ထားသူတွေကိုတက်ရောက်ခွင့်ပြုသွားမှာဖြစ်ပြီးအခုနှစ်ဒီဇင်ဘာလမှာကျောင်းအပ်စတင်လက်ခံမယ်လို့သိရပါဗျ။ဒီတက္ကသိုလ်မှာစီးပွားရေးပညာ၊ဒသနိကဗေဒ၊ရုက္ခဗေဒ၊နိုင်ငံရေးသိပ္ပံ၊စိုက်ပျိုးရေး၊မွေးမြူရေးစတဲ့ဘာသာရပ်တွေကိုသင်ကြားပေးဖို့စီစဉ်ထားတယ်လို့ဆိုပါဗျ။ဒီတက္ကသိုလ်ကနေတအန်းဒေသကလူငယ်တွေ၊နိုင်ငံခြားတက္ကသိုလ်တွေမှာပညာသင်ဆုတွေရရှိနိုင်ဖို့အတွက်ပညာသင်ဆုလေ့ကျင့်ရေးနဲ့ကြိုတင်ပြင်ဆင်မှုအစီအစဉ်ကိုလည်းထည့်သွင်းတင်ကြားပေးမယ်လို့ဆိုပါရယ်။လက်ရှိထုတ်ပြန်ထားချက်အရတအမ်းမြေတက္ကသိုလ်ဟာအွန်လိုင်းအခြေပြုတင်ကြားရေးစနစ်ကိုလည်းကျင့်သုံးမှာဖြစ်ပြီးတက္ကသိုလ်တွေကဝါရင့်ဆရာဆရာမကြီးတွေတင်ကြားပေးကြမှာဖြစ်တယ်လို့လည်းဖော်ပြထားပါရယ်။အဲ့ဒီတအမ်းမြေတက္ကသိုလ်ကိုလာမယ့်2024ခုနှစ်မှာဖွင့်လှစ်မယ်လို့အတည်ပြုထားပေမဲ့ကာလအတိအကျဖော်ပြထားတာတော့မရှိသေးပါဘူး။ဒါပေမဲ့ online တင် जा ရေးစနစ်ကိုတော့အခုလအတွင်းမှာပဲစတင်ဖွင့်လှစ်မှာဖြစ်တယ်လို့သိရပါဗျ။ဆက်လက်ပြီးတော့ပန်းပန်လို့ဖန်းစည်းခံရတဲ့ကလေးမျိုးခန့်အမျိုးသမီးတွေပြန်လွတ်လာတယ်ဆိုတဲ့အကြောင်းကိုပြောပြပေးပါမယ်။သခိုင်းတိုင်းကလေးမျိုးအမျိုးမစည်းရှိမှာတောင်ဆန်းစုကြည်မွေးနေ့ဖြစ်တဲ့မနေ့ကဖန်းစည်းသွားတဲ့အမျိုးသမီးတွေအားလုံးကိုဒီကနေ့ဇွန်လ20ရက်မနက်ပိုင်းမှာပြန်လည်လွတ်မြောက်လာတယ်လို့ဒေသခံတွေစီကသိရပါဗျ။စက်ကောင်စီတပ်သားတွေကဖမ်းဆီးခံရတဲ့အမျိုးသမီးတွေရဲ့ဖုန်းကိုစစ်ဆေးတာမျိုးရှိပေမဲ့တခြားစစ်ဆေးမေးမြန်းတာမျိုးမရှိဘူးလို့ဖမ်းဆီးခံရတဲ့သူတွေနဲ့နှိစက်တဲ့သူတဦးကပြောပြပါဗါ။တောင်ဆန်းစုကြည်မွေးနေ့ဇွန်လ19ရက်မနက်ပိုင်းမှာကလေးမျိုးမစီရှေကပန်းပန်ထားတဲ့အမျိုးသမီး20ဝန်းကျင်ကိုစက်ကောင်စီကလာရောက်ဖမ်းဆီးခဲ့တာဖြစ်ပါတယ်။ဖမ်းဆီးခံရတဲ့သူတွေထဲမှာမြို့မစီရှေပူကျုံလမ်းပေးမှာဈေးရောင်းနေတဲ့ဈေးသည်တွေအများစုပါဝင်ခဲ့တယ်လို့သိရပါဗါ။မြို့မစည်းရှိပူချုပ်လမ်းပေါ်ကပန်းပန်ထားတဲ့မိုးမလင်းဈေးတွေတွေကိုဖမ်းဆီးခဲ့တာကြောင့်မြို့မစည်းအတွင်းကဈေးတွေတွေနဲ့ဈေးဝယ်တွေကပန်းပန်ထားတဲ့သူတွေဟာပန်းတွေကိုခေါင်းကနေအမြန်ဆွဲဖြုတ်ခဲ့ကြရတယ်လို့ဆိုပါတယ်။နေပြည်တော်ကအကျဉ်းထောင်မှာမတရားဖမ်းဆီးခံထားရတဲ့တောင်ဆန်းစုကြည်မွေးနေ့အထိုင်အမတ်အဖြစ်နိုင်ငံနဲ့တဝန်ပန်းသပိတ်ပြုလုပ်ခဲ့ကြပါတယ်။စက်ကောင်စီအဖွဲ့ဝင်တွေကလည်းမြို့ပေါ်တွေမှာစစ်ဆေးရေးတွေတင်းကျပ်ခဲ့ပြီးပန်းပန်ထားတဲ့သူတွေအပြင်ပန်းစည်းကင်လာတဲ့သူတွေကိုပါစစ်ဆေးတာဖန်းစည်းတာမျိုးတွေလှုပ်ဆောင်ခဲ့တာပါအဲ့လိုဖန်းစည်းရာမှာရန်ကုန်အပါအဝင်မြို့ကြီးအချို့မှာဖန်းစည်းတာတွေရှိခဲ့ပေမဲ့အခုလိုပြန်လွတ်ပေးတာရှိမရှိတော့မသိရသေးပါဘူးနောက်ထပ်သတင်းတစ်ပုဒ်အနေနဲ့ဆေးရနာသိမ့်မှုစိုးကျိုးခံစားနေရတဲ့မြန်မာပြည်သူတွေအတွက်အင်ဒိုနီးရှားနိုင်ငံသားတွေဆန္ဒပြခဲ့ကြတဲ့သတင်းကိုပြောပြပေးပါမယ်ဒီကနေ့ဇွန်လ20ရက်နေ့မှာကြာရောက်တဲ့ကမ္ဘာဒုက္ခသည်များဆိုင်ရာ World Refugee Day အထိမ့်မှတ်အဖြစ်ဆေးရနာသိမ့်မှုရဲ့နောက်ဆက်တွဲဆိုးကျိုးတွေကိုရင်ဆိုင်ခံစားနေရတဲ့မြန်မာပြည်သူတွေအတွက်အင်ဒိုနီးရှားနိုင်ငံသားတွေကအဲ့ဒီနိုင်ငံကအာဆီယံရုံးရှိမှာဆန္ဒပြခဲ့ကြတယ်လို့သိရပါဗျ။ဆန္ဒပြသူတွေဟာမြန်မာအာဏာသိမ်းစစ်တပ်ကအရက်သားပြည်သူတွေပေါ်ကျူးလွန်နေတဲ့အကြမ်းဖက်ဖိနှိပ်တပ်ဖြတ်မှုတွေကိုရပ်တန့်ဖို့နိုင်ငံတကာအတိုင်းအဝိုင်းအနေနဲ့စစ်ကောင်စီကိုအရေးယူကြဖို့တောင်းဆိုခဲ့ကြတယ်လို့မြန်မာပြည်သူတွေနဲ့အတူရပ်တည်နေကြောင်းလည်းပြသခဲ့ကြပါဗျ။မြန်မာနိုင်ငံမှာ2021ခုနှစ်ကဆေးအနာသိမ့်မှုဖြစ်ပြီးကြတဲ့ကအင်ဒိုနီးရှားနိုင်ငံကတက်ကြွလှုပ်ရှားသူတွေဟာမြမအရေးဆန္ဒပြတောင်းဆိုမှုတွေမကြမကြလုပ်လို့ရှိပြီးဒီကနေ့မှာတော့ကမ္ဘာဒုက္ခသည်များဆိုင်ရာနေ့အထိမ့်မှတ်အနေနဲ့မြမအရေးထပ်မံဆန္ဒပြခဲ့ကြတာပါလွန်ခဲ့တဲ့နှစ်ပေါင်း20ကျော်အကြာ2000ပြည့်နှစ်ဒီဇင်ဘာ4ရက်မှာပြုလုပ်ခဲ့တဲ့ကုလသမဂ္ဂအထွေထွေနီလာခံကအတည်ပြုဆုံးဖြတ်ချက်အရနှစ်စဉ်ဇွန်လ20ရက်ကိုကမ္ဘာဒုက္ခသည်များဆိုင်ရာနေ့အဖြစ်သတ်မှတ်ခဲ့တာပါဒီလိုသတ်မှတ်တာဟာဒုက္ခသည်တွေကိုအတိမတ်ပြုတာ
အသိပညာပေးမှုတွေလုပ်ဖို့နဲ့အကူအညီတောင်းခံမှုတွေကိုအတိမတ်ပြုဂုဏ်ပြုဖို့ရည်ရွယ်ပြီးအခုလိုသတ်မှတ်ခဲ့တာဖြစ်ပါတယ်။အခုလိုမသတ်မှတ်မီကကမ္ဘာလုံးဆိုင်ရာဒုက္ခသည်တွေနဲ့သက်ဆိုင်တဲ့နေ့တစ်နေ့ရေလို့မရှိခဲ့ပဲအာဖရိကဒုက္ခသည်များနေသာရှိခဲ့ပါတယ်။မြန်မာနိုင်ငံမှာတော့လက်နက်ကင်ပရိပခ္ခတွေကြောင့်စစ်ဘေးဒုက္ခသည်တွေနဲ့နေရက်စွန့်ခွာရွှေ့ပြောင်းနေကြရတဲ့ဒုက္ခသည်တွေလူမျိုးရေးဘာသာရေးပရိပခ္ခတွေကြောင့်ရခိုင်ပြည်နယ်ဒုက္ခသည်စခန်းတွေကရိုဟင်ဂျာဒုက္ခသည်တွေစတဲ့ဒုက္ခသည်အစုအဝေးတွေရှိနေခဲ့တာနှစ်ပေါင်းများစွာကြာခဲ့ပါပြီ။ဆရာနာသိမ့်ပြီးနောက်ပိုင်းမှာတော့နိုင်ငံအနှံ့မှာဒုက္ခသည်အရေအတွက်နှစ်ဆသုံးဆလောက်ထိတိုးမြင့်လာပြီးစုစုပေါင်းပြည်တွင်းနေရက်စွန့်ခွာနေရသူတသန်းခွဲကျော်လောက်ထိရှိနေတယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးယုံ UNOCHA ကအခုနှစ်မတ်လအတွင်းထုတ်ပြန်ထားပါတယ်။ကရင်နီ BGF တပ်ရင်းနှစ်ခုကစစ်ကောင်စီကိုပြန်လည်တိုက်ခိုက်နေတဲ့ဆိုတဲ့အကြောင်းကိုဆက်လက်ပြောပြပေးပါမယ်။ကရင်နီကယားပြည်နယ်မဲဆဲမြို့နယ်အတွင်းအခြေစိုက်တဲ့ကရင်နီနယ်ခြားစောင့်တပ် BGF တပ်ရင်းနှစ်ခုဟာမိခင်တပ်ဖွဲ့နဲ့ပြန်လည်လက်တွဲပြီးစစ်ကောင်စီကိုတွန်းလှန်တိုက်ခိုက်တဲ့တိုက်ပွဲတွေမှာပါဝင်နေတယ်လို့ကရင်နီသတင်းရင်းမြစ်တွေကထုတ်ဖော်ပြောဆိုလာကြပါတယ်။မဲဆဲမြို့နယ်အတွင်းက BGF တပ်ရင်းနှစ်ခုဖြစ်တဲ့တပ်ရင်းအမတ်104နဲ့တပ်ရင်းအမတ်105တို့ဟာသူတို့ရဲ့မူလမိခင်တပ်ဖွဲ့ဖြစ်တဲ့ကရင်နီလူမျိုးပေါင်းစုံလွတ်မြောက်ရေးတပ်ဦး KNPLF ဝတ်စုံတွေပြောင်းလဲဝတ်စင်ကစစ်ကောင်စီကိုတော်လန်တိုက်ခိုက်နေကြတာလို့ဆိုပါတယ်။လက်ရှိထွက်ပေါ်လာတဲ့အဲ့ဒီအချက်အလက်တွေဟာကရင်နီဒေသတွင်းကတော်လန်ရေးအင်အားစုတစ်ခုဖြစ်တဲ့တိုးတက်သောကရင်နီပြည်သူ့အင်အားစု PKPF အဖွဲ့ကထုတ်ပြောလာတဲ့အချက်အလက်တွေဖြစ်ပြီးအတိတ်ကသက်ဆိုင်တဲ့ KNPLF အဖွဲ့ကတော့ဒါနဲ့ပတ်သက်လို့တစုံတရာထုတ်ပြောလာတာမျိုးမရှိသေးပါဘူး။ကလာတာတာအဖွဲ့လို့လဲအတူကောက်လူတီများတဲ့ KNPLF အဖွဲ့ဟာ1994ခုနှစ်မှာအဲ့ဒီအချိန်ကစစ်အစိုးရနဲ့အပြစ်အခက်ရက်စဲခဲ့ကြပြီးလက်ရှိအချိန်အထိလဲအပြစ်ရဲ့အဖွဲ့တစ်ခုအဖြစ်သတ်မှတ်ခံထားရဆဲဖြစ်ပါတယ်။ဒါပေမဲ့အခုအာဏာသိမ်းမှုကာလအတွင်း2021ခုနှစ်နှစ်ကုန်ပိုင်းကဖရူဇိုမြို့နယ်အတွင်းမှာစစ်ကောင်စီတပ်ကအယက်သားတွေကိုဖမ်းဆီးထားတဲ့အခြေအနေကိုသွားရောက်ညှိနှိုင်းပြီးတဲ့ KNPLF တပ်ဖွဲ့ဝင်၄ဦးကိုပါစစ်ကောင်စီကဖမ်းဆီးတပ်ဖြတ်ခဲ့မှုပါတယ်။အခုစစ်ကောင်စီလက်အောက်ခံ PGF တပ်ရင်းတွေအဖြစ်ကနေအသွင်ပြန်ပြောင်းသွားတယ်လို့တရင်ထွက်လာတဲ့တပ်ဖွဲ့တွေရှိရာမဲဆဲမြို့နယ်မှာအခုလအတွင်းမကြာသိခင်ကမှတိုက်ပွဲတွေအပြင်းအထန်ဖြစ်ခဲ့တာပါ။အဲ့ဒီတိုက်ပွဲအတွင်းစစ်ကောင်စီရဲ့တပ်စခန်းတွေနဲ့ရဲစခန်းတွေသိမ်းပိုက်ခံခဲ့ရတယ်လို့ဌာနဆိုင်ရာတွေလည်းထွက်ပြေးတင်းရှောင်သွားကြတာကြောင့်လက်ရှိမဲဆဲမြို့အတွင်းမှာစစ်ကောင်စီရန်တရားတွေရပ်ဆိုင်သွားပြီလို့ကရင်နီတော်လှန်ရေးအင်အားစုတွေကပြောထားပါတယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ကံဘလူမှာ၃ရက်အတွင်းလူ၄ဦးမွေဆိုးကိုက်ခံရတဲ့တဲ့င်းကိုပြောပြပေးပါမယ်။မိုးခါမုန်တိုင်းကြက်ရက်ပြီးမှတဆက်တည်းမိုးဦးကာလကိုရောက်လာပြီဖြစ်တဲ့အခုလအတွင်းစကိုင်းတိုင်းကံဘလူနယ်ထဲမွေဆိုးအန္တရာယ်ကြုံနေကြရသူတွေတိုးလာနေပြီးလက်တလော၃ရက်အတွင်းမွေကိုက်ခံရသူ၄ဦးထိရှိနေတယ်လို့ကျွန်းလှတက်ကြွလှုပ်ရှားသူများအဖွဲ့ကပြောပါရတယ်။အဲ့ဒီ၄ဦးအပါအဝင်အခုလရက်20အတွင်းမှာမွေကိုက်ခံရတဲ့လူနာ12ဦးထိရှိနေတာကြောင့်လက်ရှိကံဘလူနယ်မှာနှစ်ရက်တဦးနှုံးလောက်မွေကိုက်ခံနေကြရတဲ့သဘောဖြစ်ပါတယ်။ဒေသအခြေအနေအရအရင်ကတည်းကမွေဝေးတွေအလွန်ပေါ်တဲ့ကံဘလူနယ်မှာအာဏာသိမ်းပြီးနောက်တိုက်ပွဲတွေနဲ့စစ်ကြောင်းထိုးမိရှုခံရမှုတွေကြောင့်နေရက်စွန့်ခွာရပြီးတောတောင်တွေထဲလူတွေရွှေ့ပြောင်းနေကြရတာကလူနဲ့မွေကြားပရိပခ္ခတွေတိုးလာနေတဲ့သဘောပါ။စားရေးနေရေးအခက်အခဲတွေအများပြားနဲ့ရင်ဆိုင်နေရတဲ့ဒေသခံစစ်ဘေးရှောင်တွေဟာမွေဆိုးအန္တရာယ်ကာကွယ်နိုင်ဖို့အတွက်မွေစိတ်ဖြည့်စည်ရှာဖွေပြီးစောင့်ထားကြရတဲ့အခက်ခဲကိုလည်းပြဿနာတစ်ခုအဖြစ်ရင်ဆိုင်ဖြေရှင်းနေကြရပါတယ်။တခြားလိုအပ်ချက်အခက်ခဲတွေကြောင့်ငွေကြေးလိုအပ်ချက်များပြားတာ၊ပရိပခ္ခတွေကြောင့်စေဝါလိုအပ်ချက်မြင့်မားနေတဲ့အခြေအနေတွေကြားမှာမွေစိတ်ဖြည့်စည်ကလည်းမရှိမဖြစ်လိုအပ်တဲ့အရေးကြီးလိုအပ်ချက်တစ်ခုဖြစ်နေတာပါ။အခုလအတွင်းမွေကိုက်ခံရသူ12ဦးထဲမှာတေဆုံးသူမရှိပေမဲ့အာနာသိမ့်ပြီးတော့နှစ်နှစ်ကျော်အတွင်းမွေကိုက်ခံရသူ80ကျော်ရှိရမှာတော့တေဆုံးသူတွေရှိခဲ့ပူပါတယ်။အခုနိုင်ငံတကာသတင်းအစီအစဉ်ကိုကိုမောင်သိန်းကဆက်လက်တင်ဆက်ပေးပါမယ်။ဒိုက်တန်နစ်သင်္ဘောပြည့်ကြီးကိုလှည့်လည်ကြည့်ရှုနိုင်အောင်တိစောက်ထားတဲ့ရေငုပ်သင်္ဘောငယ်လေးနဲ့အဆက်အသွယ်ပြတ်တောက်သွားတဲ့နောက်ကဲဆယ်ရေးနဲ့ရှာဖွေရေးလုပ်ငန်းတွေကိုအပူတပြင်းလှုပ်ဆောင်နေပါဗျ။ကနေဒါပိုင်း Newfoundland ကျွန်းရဲ့အလွန်အတ္တလန်တိတ်သမုဒ္ဒရာတွေကသင်္ဘောပြည့်နစ်မြုပ်နေရာရေပြင်ကိုခုံပေါင်းထွက်ခွာသွားတဲ့ရေငုပ်သင်္ဘောလေးဟာဇွန်လ19ရက်ကအဆက်အသွယ်ပြတ်တောက်သွားခဲ့တာဖြစ်ပါတယ်။အဲ့ဒီရေငုပ်သင်္ဘောလေးကိုတိုက်တန်နစ်သင်္ဘောပြတ်တဝိုက်မှာသုတေသနလုပ်ငန်းတွေဆောင်ရွက်ဖို့ကဘာလက်ခီးသွေးတွေကိုလိုက်လံပို့ဆောင်ဖို့အဓိကအသုံးပြုလေးရှိပါတယ်။လူ9ဦးကိုတင်ဆောင်ပြီး Newfoundland ကနေစတင်ထွက်ခွာခဲ့တဲ့ရေရင်လေးဟာရေထဲငုံရှိုးပြီး
တနာယီနဲ့45မိနစ်လောက်အကြာမှာအဆက်အသွယ်ပြတ်တောက်သွားခဲ့တာလို့အမေရိကန်ကမ်းခြေဆောင်တပ်ကပြောပါဗျ။အဲ့ဒီခီးစဉ်ကိုဝန်ဆောင်မှုပေးခဲ့တဲ့ Ocean Gate ကုမ္ပဏီကရေငုပ်သင်္ဘောနဲ့ပျောက်ဆုံးနေသူတွေကိုရှာဖွေနိုင်ဖို့နီလန်ပေါင်းစုံနဲ့အစွမ်းကုန်အားထုတ်နေကြောင်းကြေညာခဲ့ပါဗျ။ရေငုပ်သင်္ဘောဟာအဆက်အသွယ်ပြတ်တောက်သွားတဲ့အချိန်မှာနာယီပေါင်း80စာလောက်သာအောက်ဆီဂျင်လက်ကျန်ရှိတော့မယ်လို့ယုံကြည်ရပါဗျ။ကုမ္ပဏီဝက်ဘ်ဆိုက်မှာကြေညာထားတဲ့အချက်လက်တွေအရရှေ့ရက်ခီးစဉ်အတွက်ဒေါ်လာ2သိန်းခွဲကျတဲ့မှာဖြစ်ပြီးရေနက်မီတာ3800လောက်ကသင်္ဘောပြတ်ကိုအနီးကပ်လှည့်ပတ်ကြည့်ရှုနိုင်မဲ့ဝန်ဆောင်မှုလည်းပါဝင်ပါဗျ။တိုက်တန်နစ်သင်္ဘောပြတ်ဟာနယူးဖောင်လန်ကျွန်းမှာရှိတဲ့စိန့်ဂျွန်မြို့ရဲ့တောင်ဘက်ကီလိုမီတာ900လောက်အကွာမှာတည်ရှိနေတာဖြစ်ပါတယ်။အခုအခါကယ်ဆယ်ရေးနဲ့ရှာဖွေရေးမစ်ရှင်တွေကိုအမေရိကန်ရဲ့ဘော့စတွန်မြို့မှာအခြေစိုက်ပြီးအကောင့်ထဲပို့နေတယ်လို့သတင်းတွေကဖော်ပြပါဗျ။တီတီကြကြမကြေညာသေးပေမဲ့လက်ရှိပျောက်ဆုံးနေတာဟာ Ocean Gate ရဲ့ Titan လို့နာမည်ပေးထားတဲ့ရေငုပ်သင်္ဘောငယ်လေးဖြစ်မယ်လို့ယုံကြည်ရပါဗျ။အဲ့ဒီရေငုပ်သင်္ဘောလေးဟာလူ9ယောက်စီးနေလိုက်ပါနိုင်ပြီးအရေးပေါ်အောက်ဆီဂျင်အပူဆောင်တူလောင်မှုက၄ရက်စာဝန်းကျင်လောက်ပဲရှိပါတယ်။အမေရိကန်ကမ်းခြေဆောင်တပ်ဟာလေယာဉ်နှစ်စီးရေငုပ်သင်္ဘောတစ်စီးကိုအခင်းဖြစ်ရာရေပြင်စီဆေလွတ်ထားပြီးပဲ့တင်တန်းတွေကိုဖမ်းယူနိုင်တဲ့ဆိုနာဘောယာတွေကိုပါဖြန့်ကျက်ထားလိုက်ပါတယ်။ရေငုပ်သင်္ဘောပေါ်ပါသွားတဲ့သူတွေထဲမှာအသက်58နှစ်အရွယ်ဗြိတိန်ဘီလီယံနာတထေးကြီးဟာမစ်ဟာဒင်းလည်းပါတယ်လို့မိသားစုဝင်တွေကပြောပါတယ်။တိုက်တန်ရေငုပ်သင်္ဘောဟာပေါင်2300လောက်လေးလံပြီးရေနက်ပေပေါင်း13000ကျော်မှာ96နာရီဇက်တိုက်ငုတ်ရှိုးနိုင်တယ်လို့ကုမ္ပဏီကကြေညာထားပါတယ်။ဂျာမနီနိုင်ငံကဒစ္စနီလန်အပန်းဖြေကစားကွင်းကြီးမှာအကြီးအကျယ်မီးလောင်မှုတစ်ခုဖြစ်ပွားခဲ့ပြီးဧည့်သည်တွေကိုအရေးပေါ်ရွှေ့ပြောင်းပေးခဲ့ရပါတယ်။လူမှုကွန်ရက်တွေပေါ်တက်လာတဲ့ဗီဒီယိုတချို့မှာကစားကွင်းကြီးတွေကနေမဲနက်တဲ့မီးခိုးလုံးကြီးတွေဥထွက်နေတာကိုထိတ်လန့်စရာတွေ့မြင်နေရပါတယ်။မျက်မြင်တချို့ကပေါက်ကွဲတန်နှစ်ခါသုံးခါလောက်ဆင့်ပြီးကြားရကြောင်းအဲ့ဒီနောက်မိခိုးတွေကိုစတင်တွေ့မြင်ခဲ့ရတာဖြစ်ကြောင်းပြောပါရယ်ဒစ္စနီလန်ရဲ့ယူရိုပါဥယျာဉ်ထဲကရိုလာကိုစတာကြီးနားမှာဇွန်လ19ရက်နေ့ကမီးလောင်မှုဖြစ်ပွားခဲ့တာပါအဲ့ဒီအပန်းဖြေဥယျာဉ်ကြီးဟာရူးစပီနယ်ထဲကဘာတန်ဝူတန်ဘတ်ဒေသမှာတည်ရှိပါရယ်မီးလောင်မှုကြောင့်ရိုလာကိုစတာအပြင်တခြားအပန်းဖြေစော်ကစားတဲ့ရန်နေရာကြီးနှစ်ခုပါထိခိုက်ပျက်စီးမှုတွေရှိခဲ့တယ်လို့ဆိုပါရယ်မီးလောင်မှုဖြစ်ပွားနေချိန်အတွင်းတာဝန်ရှိသူတွေကဧည့်သည်တွေကိုအရေးပေါ်ရွှေ့ပြောင်းနိုင်အောင်ကူညီပေးခဲ့ကြပါတယ်။မီးစတင်လောင်ကျွမ်းရတဲ့အကြောင်းရင်းကိုတော့တိတိကျကျမသိရသေးပါဘူး။မီးလောင်ပြီးမိနစ်ပိုင်းလောက်အကြာမှာပဲမီးသတ်တပ်ဖွဲ့တွေကမီးကိုထိန်းချုပ်နှိမ့်သက်နိုင်ခဲ့တယ်လို့ယုံကြည်ရကြောင်းကစားကွင်းထဲကနေထွက်ခွာလာတဲ့ဧည့်သည်တယောက်ကဆိုပါတယ်။အခုဖြစ်ရကြောင်းလူတွေထိခိုက်ဒဏ်ရာရတဲ့သတင်းမျိုးမကြားရပါဘူး။အဲ့ဒီဒစ္စနီလန်ဥယျာဉ်ကြီးကို1985ခုနှစ်မှာစတင်တည်ဆောက်ခဲ့ပြီးပြီးခဲ့တဲ့ဆယ်စုနှစ်တွေအတွင်းမောမန်ပြင်ဆင်မှုတွေအစဉ်တစိုက်ပြုလုပ်ခဲ့ပါဗျ။အဲ့ဒီဥယျာဉ်ဟာဂျာမနီ၊ပြင်သစ်နဲ့ဆွစ်ဇာလန်နိုင်ငံတွေသုံးပွင့်ဆိုင်ထိစပ်နေတဲ့နယ်နိမိတ်နားမှာတည်ရှိပြီးဥရောပတိုက်မှာဒစ္စနီလန်ပါရီပြီးရင်ဧည့်သည်လာရောက်မှုဒုတိယအများဆုံးအပန်းဖြေဥယျာဉ်ကြီးအဖြစ်ရပ်တည်နေပါဗျ။ဆက်လက်ပြီးတော့စာရေးဆရာမင်းသေးကသူ့ရဲ့ဆောင်းပါးတစ်ပုဒ်ကိုကိုယ်တိုင်ဖတ်ပြပေးထားပါတယ်။မင်္ဂလာပါ။ဒီနေ့တော့ကျွန်တော်ရေးသားထားတဲ့ဆောင်းပါးတွေကဗမာတွေပုံကန်တဲ့အကြောင်းရေးသားထားတဲ့ဆောင်းပါးတစ်ပုဒ်ကိုတင်ဆက်ချင်ပါတယ်။ကျွန်တော်မင်းသေးပါ။မြမစစ်တပ်ရဲ့အတော်ဆုံးအလုပ်ထဲမှာသဘုံမွေးတဲ့အလုပ်ကသူ့ရဲ့အတော်ဆုံးအလုပ်ပါပဲ။ဗမာနိုင်ငံရေးသမားတွေဘက်ကကြည့်တော့လဲရန်သူမွေးတာသူတို့ရဲ့အတော်ဆုံးအလုပ်ပဲဒီတော့ဒီနှစ်ခုရဲ့အကျိုးဆက်ကြောင့်မြန်မာပြည်မှာသဘုံတွေအတော်များလာတယ်သဘုံဆိုတာကလန်ကဆန်လောက်တာပုံကန်တာတခုတည်းကိုဆိုလိုတာမဟုတ်ပါဘူးသဘုံဆိုတာမဟုတ်တာမမှန်တာမတရားတာကိုတွေ့တဲ့အခါမှာဖီဆန်တတ်တာတော်လန်တတ်တာတိုက်ခိုက်တတ်တာကိုသဘုံလို့ရည်ညွှန်းတယ်ဒီနေ့ခေတ်ဒီနေ့အချိန်မှာမြန်မာပြည်မှာအပေါ်ဆုံးကသဘုံပဲတချို့သဘုံတွေကလက်နက်ကင်တယ်တချို့သဘုံတွေကတော့လက်နက်တော်မကင်ကလောင်ကင်တယ်တချို့သဘုံတွေကတော့နိုင်ငံရေးနည်းနဲ့ပုံကန်တယ်တချို့သဘုံတွေကတော့အမှုပညာနဲ့ပုံကန်တယ်တချို့သဘုံတွေကတော့ငွေကြေးအထောက်ပံ့နဲ့ပုံကန်မှုကိုအားပေးတယ်တချို့သဘုံတွေကတော့အတွေးခေါ်နဲ့ပုံကန်တယ်တချို့သဘုံတွေကတော့ရေငုံနှုတ်ဆက်နေတယ်လို့နဲ့နောက်ကွယ်ကနေပုံကန်မှုကိုအားပေးနေတယ်ထောက်ပံ့ကူညီနေတယ်တချို့သဘုံတွေကတော့နှုတ်ဤဆောင်မှခြင်းနဲ့ပုံကန်တယ်
တချို့တပုံတွေကတော့လက်ဤဆောင်မှခြင်းနဲ့ပုံကန်တယ်။တချို့တပုံတွေကတော့သူတို့ကျွမ်းကျင်ရာနေပေကဏ္ဍမှာကာယကံမြောက်ပုံကန်နေတယ်။ဘလို့ပဲဖြစ်ဖြစ်မြမပြီမှာမြမစစ်တက်အုပ်ဆိုးမှုကိုမလိုလားဘူး။မလိုချင်ဘူးဆိုတာသိတာထင်ရှားနေတာပဲ။မြမစစ်တက်ဟာတပုံတွေကိုဘယ်တော့မှအပြီးပြက်အောင်မတိုက်နိုင်တော့ဘူး။လောလောဆယ်သူတို့အပြီးပြက်အောင်လုပ်နေတဲ့ကလက်နက်ကင်ပုံကန်နေတဲ့တပုံတွေကိုပဲအာယုံစိုက်နိုင်သေးတာတကယ်တော့အဲ့ဒီလိုလက်နက်ကင်ပုံကန်မှုနဘေးမှာဝိုင်းဝန်းအားဖြည့်ပေးနေတဲ့ဩဇာဓာတ်တွေကနေရာတိုင်းဌာနတိုင်းကဏ္ဍတိုင်းမှာရှိနေတယ်နောက်ဆုံးသူတို့ရဲ့စစ်အာဏာရှင်အဝန်းဝိုင်းတွေကလူပုဂ္ဂိုလ်တွေထဲမှာတောင်မတက်တာလို့ငြိမ်ပြီးအလိုက်အသင့်အလျားအသင့်နေနေရပေမဲ့ပုံကန်စိတ်တွေတငွေ့ငွေ့တောက်လောင်ကြီးထွားနေတာကိုသေးချာမကြည့်ရင်တော်ယုံလူကမမြင်ဘူးအခုမြမစစ်ကောင်းဆောင်တွေလုံနေတာကစံစင်ရဂျပွေးလိုက်တယ်လို့ဖြစ်နေတယ်တဖြည်းဖြည်းနဲ့မြမစစ်တပ်ဟာစစ်ပန်းလာတယ်လို့လက်ကုံနေတာအားကုံနေတာကိုတွေ့နေရတယ်စစ်သားတွေကတိတ်ပင်ပန်းနေပြီဒါပေမဲ့သူတို့ကြဲကြဲလောင်လောင်မငီးညူဝင့်ကြဘူးတိတိတာတာဖော်ထုတ်မငီးညူဝင့်ကြဘူးသူတို့ကိုအကြောက်တရားကအုံမိုးထားတယ်လေပြီးတော့သူတို့အချင်းချင်းပတ်ချီတုတ်ထားတဲ့ဝိုင်းကြီးချုပ်စနစ်ကအတွင်းစည်းထဲမှာဘသူမှမဖောက်အောင်လှုပ်ထားတယ်။အုပ်စုရဲ့ဖီအားကတိတ်ကြီးမားနေတယ်။မြမစစ်တပ်ထဲမှာဒီဘက်ခေစစ်ဗိုလ်ချုပ်တွေအတော်များများဗော်ကြော့တွေဖြစ်ကုန်ကြပြီ။အကြောင်းတရားကတော့သူတို့ဟာတကယ်တိုင်းပြည်ကိုချစ်လို့ကာကွယ်ခြင်းလို့စစ်တပ်ကတို့ရောက်လာတယ်ဆိုတာတဲ့ယာဒူးယာကန်နဲ့လှုပ်ပိုင်ခွင့်အာဏာမက်လုံးကိုမျှော်ပြီးဝင်လာတဲ့သူတွေများလို့ဖြစ်တယ်။တကယ်စစ်ဖို့ဖြစ်တော့လေယာဒူးကြီးကြီးရာရေးနဲ့လူကြီးဘေးနာမှာဖော်လန်ဖားကပ်ဖားရက်ဖားလုံရင်အယိုးရင်ကြိုက်ဖို့မျော်ပြီးတက်လာကြတာများတယ်။ဒါအပြင်တစ်ချိန်ကလည်းယာဒူးကြီးကြီးရရင်ဝင်ကောင်းကောင်းဖန်နိုင်မယ်လို့မျော်ခဲ့တဲ့ခေါင်းကြီးပဲ။အဲ့ဒီထဲမှာလူရိုးပါရင်အခုတင်ကြိုင်တယ်ရောက်နေပြီ။သို့မဟုတ်ကြောင်ထိုးခံထားရတာကြာပြီလို့မှတ်။ဒီတော့အခုမြန်မာစစ်တပ်ကြုံနေတာကအချက်နှစ်ချက်အောက်ခြေစစ်သားတွေကတနေ့တစ်တနေ့ခြေကုံလက်ပန်းကျနေပြီ။ဒါပေမဲ့မြန်မာပြည်မှာကတနေ့တစ်တနေ့သဘုံတွေကတိုးတက်တာတိုးလာနေတယ်၊ယော့လာတာမရှိဘူး။နှစ်အချိန်လုံးဘော်ကြော့နေလာတဲ့စစ်ဗိုလ်တွေဟာအခုအချိန်မှာတက်တဲ့ရေသာခိုနေလို့မရတော့ဘူး။မဖြစ်မနေသဘုံရှင်းလင်းရေးလောက်ကြရတော့သူတို့လည်းစိတ်ညစ်နေကြပြီ။ယာဒူးယာကန်နဲ့ဂုံတင့်ချင်းလို့လုံပိုင်ခွင့်အာဏာလေးပိုင်ပြီးကင်ထားချင်းလို့စစ်ဗိုလ်ဖြစ်အောင်ကြိုးစားလာတာ။အခုတော့လူအတိုင်းဝိုင်းနေတရွေးကွက်ပက်လက်မျောနေသလိုအရင်လိုဘော်ကြော့နေလို့မရတော့ဘူး။တပုံရှင်းလေးရဲ့အတွက်အားဆိုင်နေကြလို့သူတို့အဖို့မှန်းချက်နဲ့နှမ်းထွက်မကိုက်ဖြစ်နေရပြီ။မြန်မာစစ်တပ်ဟာဗမာမဟုတ်သောတိုင်းရင်းသားတပုံတွေကိုလွတ်လပ်ပြီးခင်နောက်ပိုင်းမှာကလေးကနော်တလျှောက်လုံးတိုက်လာတာအခုထိအပိသက်အကင်းသေးအောင်ခြေမုံနိုင်တယ်လို့ကိုမရှိဘူး။မြန်မာစစ်တပ်ဟာကျူပင်ခုတ်ကျူငုတ်ပါမကြံဘူးဟာနဲ့ကျူငုတ်တွေကိုရှင်းလင်းတုတ်တင်ပေမဲ့တဘုံတွေကပြိုင်အိုင်ငေါ်လောကြီးပေါ်လို့ထင်းလို့ရှင်းလို့ထို့နောက်ပေါ်လို့များလို့ပိုပြီးဆိုးလာတာကဗမာတဘုံညမာစစ်တပ်ဟာဗမာမဟုတ်တဲ့တဘုံတွေကိုတောင်ကောင်းကောင်းမရှင်းနိုင်တာဗမာတဲကတဘုံပေါ်လာပြီဆိုရင်တော့အဲ့ဒါနားရအောင်မစင်းစားနဲ့တလျှောက်လုံးစိတ်မလုံးမကြုံနဲ့အမြဲတမ်းတနှုံနှုံနဲ့တမြင့်မြင့်ခံစားနေပြီလို့သာမှတ်အကြောင်းကတော့ဗမာတွေရဲ့ဇယိုက်မှာအညိုတေကြီးတာအစွဲလန်ကြီးတာတွေရှိတာကတကြောင်အစွန်းရောက်ပြီးအမုံကြီးမုံတက်တဲ့ညင်ကလေးကလည်းပါလာတယ်ဒါအပြင်ဗမာတွေဟာကြားနာလိုပဲဆိုလိုချင်တာကြားတဲ့ကောင်ဟာသူ့ကြည့်နေရင်စိုးတယ်ရိုင်းတယ်အဲရွာထဲမှာနွားအစွဲခံရလို့ကြားကိုချောင်းပြီးပြစ်တာဖမ်းတာလုပ်ရင်တခါတည်းရအောင်အသေးသက်အဲ့ဒီလိုမှမဟုတ်ပဲမြားတန်ရတော့ရလိုက်တယ်တနတ်တန်ရတော့ရလိုက်ပေမဲ့ကြားကမသေးပဲလွတ်သွားတယ်ဆိုရင်အဲ့ဒီကြားနာကပေးတဲ့ဒုက္ခအဲ့ဒီရွာအတွက်မချောင်ဘူးလို့သာမှတ်အခုလဲမြန်မာစစ်တပ်ဟာကြားနာပေါင်းအမြောက်အများကိုမွေးမြူပြီးသွားပြီတန်ရတန်လန်းနဲ့ကြားနာပေါင်းများစွာကိုမွေးထုတ်လိုက်ပြီဗမာသဘုံတွေဟာတကယ်ကြားနာတွေလိုပါပဲမြန်မာစစ်တပ်ဟာကြားနာတွေရဲ့တံပြန်တိုက်ခိုက်မှုကြောင့်ချက်ချင်းလက်ငင်းပြိုခြင်းမှပြိုလိမ့်မယ်ဒါပေမဲ့မြန်မာစစ်တပ်ထဲကအလေလက်အဆင့်နဲ့အခြားအောက်ခြေအဆင့်စစ်ဘုစစ်သားတွေအပြင်စစ်တပ်အတိုင်းဝိုင်းတွေကလူအလုံးဟာကြားနာတွေရဲ့နှစ်ပေါင်းများစွာဒုက္ခပေးခြင်းဒဏ်ကို
ကောင်းကောင်းကြီးတမြင့်မြင့်ခံစားနေရလိမ့်မယ်မြန်မာစစ်ခေါင်းဆောင်တွေရဲ့အတကြီးမှုနဲ့အမျှော်အမြင်နှေးပါမှုတွေဟာသူတို့ရဲ့နောက်လိုက်နောက်ပါစစ်ဘိုလ်စစ်သားတွေနဲ့သူတို့ကိုဝိုင်းဝန်းထောက်ခံတဲ့တက်အတိုင်းဝိုင်းတစ်ခုလုံးကိုဒုက္ခပေးနေတယ်ဆိုတာကာယကံရှင်တွေကိုယ်တိုင်သိကြရဲ့လားမြန်မာစစ်တပ်ဟာတိုင်းသားတပုံကိုတောင်အမြင့်ပြတ်မချေမုန်းနိုင်တာပမာတပုံဆိုရင်တော့ဘယ်တော့မှအမြင့်ပြတ်ချေမုန်းနိုင်တော့မှာမဟုတ်ဘူးမြန်မာစစ်တပ်ဟာကြားနာပေါင်းမြောက်များစွာကိုမွေးထုတ်လိုက်ပြီးဒါကိုစစ်ရေးနီလန်တစ်ခုတည်းနဲ့အမြင့်ပြတ်မယ်လို့ထင်တဲ့မဟာဗျူဟာအင်မတန်သေးနှုတ်လွန်ရာကြတယ်။တကယ့်မဟာဗျူဟာသမားဆိုတာစစ်ပွဲကိုမတိုက်ရဘဲနိုင်အောင်လုပ်နိုင်တာမဟုတ်လား။အခုမြန်မာစစ်တပ်ထဲမှာမဟာဗျူဟာသမားကောင်းကောင်းမရှိဘူးဆိုတာသိထင်ရှားတယ်။မြန်မာစစ်ကောင်းဆောင်တွေရဲ့နဘေးမှာရန်တုံမှန်တုံနဲ့တက်ရောင်ကားနဲ့မှန်ပဖရာသမားတွေစုနေဟန်တူတယ်။ဒါကြောင့်လဲအခုထိသူတို့ကရဲဇက်ကိုကလနာမတက်နိုင်သေးရှာဘူးအာနာသိမ့်ဖို့လွယ်ကောင်းလွယ်ပေမဲ့အာနာထိမ့်ဖို့တိတ်ခတ်တယ်ဆိုတာအခုသိပြီမဟုတ်လားပြောဒီအနေရဲ့ pocket အတန်ရင်းအစီအစဉ်ကိုအပတ်စဉ်တနင်္လာနေ့ကနေတောက်ကြနေ့အထိည9နာရီတိုင်းမှာတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီအစီအစဉ်ကိုတော့ဒီအနေရဲ့ Facebook page ကနေအပြင်အန်က Spotify နဲ့ Google Podcast တို့တွေကနေတဆင့်လဲနားဆင်နိုင်ပါရှင်